engine တလုံးကမီးပေးစနစ်ကိုဘယ်လိုမျိုးအတိအကျထိန်းချုပ်ပေးတယ်လဲဆိုတာသင်ရောစဉ်းစားဖို့ပါသလားဒီနေရာမှာအဓိကကျတဲ့အစိတ်ပိုင်းကတော့ crankshaft position sensor ဒါမှမဟုတ် CKP လို့ခေါ်တဲ့အရာလေးပဲဖြစ်ပါတယ်ဒီ sensor လေးက engine ရဲ့အမြန်နှုန်းနဲ့ crankshaft ရဲ့တည်ရှိပုံအနေထား angle ကိုစောင့်ကြည့်ပေးပြီးအဲ့ဒီအချက်လက်တွေကို ECU စီပို့ပေးပါတယ်အဲ့ဒီနောက်မှာတော့ ECU ကစီဖြန်းတဲ့စနစ်နဲ့မီးပွင့်စင်မဲ့အချင်းကိုအတိအကျထိန်းချုပ်ပေးတာပါ crankshaft ရဲ့ဘေးနားမှာတော့သွားစိတ်လေးတွေပါတယ် reluctant wheel လို့ခေါ်တဲ့ဘေးစိတ်လေးတစ်ခုရှိနေပါတယ်သွားစိတ်တစ်ခုချင်းစီကဆန်ဆာနာကိုဖြတ်သွားတဲ့အခါအတွင်းမှာရှိတဲ့တန်လိုက်ဆက်ကွင်းကိုသွားပြီးနှောင့်ယှက်လိုက်ပါတယ်အဲ့ဒီအခါဆန်ဆာရဲ့ coil ထဲမှာလက်စစ်ခုံလုံး pulse လေးတွေဖြစ်ပေါ်လာပြီးသွားစိတ်တစ်ခုကိုလက်စစ်ခုံလုံးတစ်ခုလုံးနဲ့ထွက်ပေါ်လာစေတာပါ ECU ကဒီလက်စစ်ခုံလုံးတွေတစ်ခုနဲ့တစ်ခုကြားကချာချင်းကိုတိုင်းတာပြီး engine ရဲ့အမြန်နှုန်းကိုတွက်ချက်ပေးပါတယ်ခုံလုံးတွေစိတ်လေးလေး RPM လို့ခေါ်တဲ့ engine လက်ပတ်နှုန်းပုံမြန်လေးလေးပါပဲ crankshaft ရဲ့ဒီနေရာကိုတီးနိုင်ဖို့အတွက် B စိတ်ပေါ်မှာသွားစိတ်တစ်ခုဒါမှမဟုတ်တစ်ခုထပ်ပို့ပြီးတမင်ချန်လက်ထားပါတယ်ဒါမှသာလက်စစ်ခုံလုံးတွေကြားမှာပိုပြီးရှိလာတဲ့ကွာဟာချက်တစ်ခုထပ်ပေါ်လာမှာပါ ECU ကဒီကွာဟာချက်ကိုတွေ့တာနဲ့ crankshaft ရဲ့ဒီနေရာကိုအချိန်နဲ့တပြေးညီတွက်ချက်ဖို့အတွက်ခုံလုံးတွေကိုစားတင်ရတွက်ပါတော့တယ်ဒါပေမဲ့လေးချက်ခုတ် engine တွေမှာတော့ piston တစ်ခုဟာလက်ပတ်မှုကပတ်အတွင်းမှာအပေါ်ဆုံးအမိုက် top dead center ကိုနှစ်ကျင်းတိုင်းတိုင်းရောက်ရှိပါတယ်ဒါကြောင့် CKP တစ်ခုတည်းနဲ့တော့ CP ထိပ်တဲ့အချက် compression stroke လားဒါမှမဟုတ် exhaust ထုတ်တဲ့အချက် exhaust stroke လားဆိုတာကိုမခွဲခြားနိုင်ပါဘူးအဲ့ဒီအတွက်ကြောင့် camshaft position sensor ဒါမှမဟုတ် CMP လို့ခေါ်တဲ့ sensor ကိုလည်းအတူတူအသုံးပြုရတာဖြစ်ပါတယ် CKP နဲ့ CMP နှစ်ခုပေါင်းပြီးအလုပ်လုပ်တဲ့အခါမှာသာ ECU ကဘယ်အဆင့်ကိုရောက်နေပြီလဲဆိုတာကိုသိရှိနိုင်ပြီးစီဖြန်းတာနဲ့မီးပေးတာတွေကိုအတိအကျချိန်ညီပေးနိုင်မှာဖြစ်ပါတယ်